စပိတ်စီမှာရေးကြီးဆုံးစိတ်ပိုင်းရကြတော့ flay ပါပဲ flay ကစပိတ်စီလုံးရဲ့ main structure ဖြစ်ပြီးတော့စိတ်ပိုင်းအလုံးကိုခြေစစ်ပေးထားတဲ့ use လို့ပြောလို့ရပါတယ်အဲ့တော့ flay ကောင်းမူတည်ပြီးတော့ကျွန်တော်တို့စပိတ်စီရတာတေတောက်ဖြစ်မှုဒါမှမဟုတ်ထိချုံမှုကောင်းမကောင်းနောက်တစ်ခုကျတော့ speed performance ထွေနောက်ပြီးတော့ကျွန်တော်တို့ရေးဆက်ခံမှုရှိမရှိရကြတော့ကျွန်တော်တို့စပိတ် flay ပေါ်မှာပဲမူတည်တာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်စပိတ် flay 9မျိုးကြောင်းကိုပြောပြမှာပဲဖြစ်ပါတယ်ကျွန်တော်တို့စပိတ် flay မှာကျွန်တော်နံပါတ်10နဲ့ကျတော့ tar flay နောက်တစ်ခုကျတော့ steel flay နောက်တစ်ခုကျတော့ aluminum flay နောက်ပြီးတော့ carbon flay နဲ့ titanium flay ဆိုပြီးတော့ flay 9မျိုးရှိမှာပဲဖြစ်ပါတယ်အဲ့တော့ဒီ flay 9မျိုးရဲ့အားသာချက်အနက်ချေလေးကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်အဲ့တော့နံပါတ်1ကျွန်တော် tar flay ကြောင်းကိုပြောပြမှာပဲဖြစ်ပါတယ် tar flay ကသူကအားသာချေရဆိုတော့ကျွန်တော်တို့ခက်တဲ့အကြက်ခတ်တဲ့နောက်ပြီးတော့ပြပြရတဲ့ဟာလွယ်တယ်အဲ့တော့သူရဲ့အားနည်းချေရပါလဲဆိုတော့ကျွန်တော်တို့ဝေလေးတာတွေရှိမယ်နောက်ပြီးတော့တာချိတေတာတွေရှိမယ်ဒါတော့ရေဆက်ထိသိမ့်မှုတွေကျွန်တော်တို့ထိသိမ့်မှုကိုလိုအပ်မှာပဲဖြစ်ပါတယ်နောက်တစ်ခုကကျတော့ကျွန်တော်တို့ steel flay ကကြလဲကျွန်တော်တို့ခက်တဲ့မော်ကြောတယ်နောက်တစ်ခုနောက်ပြီးတော့သူရဲ့တုတ်ခေါမှုတွေကိုဆော့ချပေးတဲ့အတွက်စီးရတဲ့ဟာမှာကျွန်တော်တို့ smooth ပို့ပြီးတော့ဖြည့်ထားဖြစ်ပါတယ်အဲ့မဲ့သူရဲ့အားနည်းချေရကြတော့ကျွန်တော်တို့ aluminum flay လိုမျိုးမပေါ်ပါပိုင်းနဲ့လေးတာတွေဖြစ်တယ်နောက်ပြီးတော့ရေဆက်မှာဟိုတရှိတေတာလေးမျိုးလည်းဖြစ်တတ်ပါတယ်အဲ့တော့နောက်တစ်မျိုးကကြတော့ aluminum flay ပဲဖြစ်ပါတယ် aluminum flay ကကြတော့တုပ်ထားတဲ့ aluminum မျိုးစားမှမူတည်ပြီးတော့ weight ပေါ်မယ်နောက်ပြီးတော့ light weight ဆိုပြီးတော့ကျွန်တော်တို့ carbon ဒီဘပေါ်လာတဲ့ carbon တွေပေါ်တဲ့ flay မျိုးတွေကိုထုတ်လုပ်တာလည်းဖြစ်ပါတယ်ဒါတော့သူရဲ့အဓိကအားသာချေကကြတော့ကျွန်တော်တို့တချိမတေရနောက်ပြီးတော့ power transfer ကောက်တယ်ပြီးတော့ဈေးနှုန်းကလည်းအရင်မကြည့်တဲ့အတွက်ဘေးဆုပ်တုပ်လို့ရတဲ့ flay မျိုးစားလို့ပြောလို့ရပါတယ်ဒါပေမဲ့သူရဲ့အားနည်းချေကကြတော့တချို့ frame မှာကြတော့ကျွန်တော်တို့စီရတာတဲ့ထေတာလေးဖြစ်တာပါတယ်ကဲနောက်တစ်မျိုးကကြတော့ carbon flay ပဲဖြစ်ပါတယ်ဒါ carbon flay ကကြတော့အလုပ်ကြည့်ပြီးသားဖြစ်တဲ့အတိုင်းပေါ်ပါဆုံးနဲ့ကောက်ဆုံး flay လို့ပြောလို့ရမှာပဲဖြစ်ပါတယ်ဒီ carbon flay ကဒီကကျွန်တော်တို့ပြပွဲတွေမှာသုံးတာလို့တွေ့ရပါတယ်အဲ့တော့ carbon flay ကကြတော့ကျွန်တော်တို့ vibration တုတ်ခါမှုကို short ချပေးတဲ့အတွက်ကျွန်တော်တို့စီရတဲ့ speed performance ကပိုပြီးတော့ကောင်းမှာပဲဖြစ်ပါတယ်သူရဲ့အားနည်းချေကကြတော့ကျွန်တော်တို့ဈေးကြီးတာလေးနောက်ပြီးတော့ပြထထိခိုက်မှုဖြည့်တဲ့အခါကျတော့ဆိုရင်ကျွန်တော်တို့ carbon ကွဲတာလေးအေတာလေးအဲ့ဒါလေးမျိုးဖြစ်တာပါတယ်ကဲနောက်တစ်မျိုးကကြတော့ကျွန်တော်တို့ titanium flay မျိုးစပဲဖြစ်ပါတယ် titanium flay ကြောင့်ကျွန်တော်တို့ aluminum နဲ့ steel နဲ့ပေါက်ထားသလိုမျိုး light weight ဖြစ်ပြီးတော့ပို့ပြီးတော့လည်းမော်ကျော်တဲ့ flay မျိုးစပဲဖြစ်ပါတယ်သူကကြတော့အဓိကကြတော့ကျွန်တော်တို့တချိမတေရနောက်ပြီးတော့စီရပို့ပြီးတော့ကောင်းတဲ့ flay မျိုးစဖြစ်တယ်သူရဲ့အားနည်းချေကကျွန်တော်တို့ premium class brand ဖြစ်တဲ့အတွက်ကျွန်တော်တို့ဈေးကွက်ထဲမှာရှားပါပြီးတော့ဝယ်ရဈေးကြီးတဲ့ flay မျိုးစပဲဖြစ်ပါတယ်အဲ့တော့ 7 flay တခုရှေးစီမှာအာသာရှင်အားနည်းချေနဲ့အတူကျွန်တော်တို့သုံးဝယ်မှုတွေလည်းရှိမှပဲဖြစ်ပါတယ်အဲ့တော့ဒီကကြတော့ကောက်ဆုံး flay ကိုရွေးချယ်ထားတဲ့ကိုယ်နဲ့ကိုင်းကြည့်မဲ့ flay မျိုးစကိုရွေးချယ်ခြင်းပဲဖြစ်ပါတယ်အဲ့တော့ကျေးဇူးပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာ